တွက်ရောနိုင်ငံသားကကျွန်တော်တို့ဒီစက်တုံးစီယူတာကသူတို့နှုံနဲ့ပြောရင်တိတ်ပြီးတော့အများကြီးမြင့်သွားတာမဟုတ်ဘူးကျွန်တော်ဒီမှာဒေါ်လာ2050ဆို2050နဲ့တွက်ချလိုက်အဲ့တော့ကျွန်တော်တို့မှာစက်တုံးစီယူဒီနှုံးကဘယ်လိုပြည့်လဲမြင့်ပြောက်သွားဘူးလက်ရှိဖြစ်နေတဲ့ဟာကိုပြောပြပါမယ်နော်အရင်တုန်းကဆိုတော့တည်တည်ငြိမ်ငြိမ်ရှိတဲ့အခါကျတော့ဒေါ်လာငွေသေးရတယ်တိတ်ပြီးတော့အကြောင်းလည်းမရှိတော့တဲ့ရင်လည်းနည်းနည်းကြရင်လည်းသူကြတဲ့နည်းနည်းနဲ့အဲ့လိုမေးပြီးသွားတယ်အခုကျတော့ဒေါ်လာသေးနဲ့ဆွေသေးကတိတက်တာနဲ့ဒါကစားတဲ့အခါကျတော့စက်တုံးစီယာဒီအနောက်ကိုမှီပြီးတော့လိုက်နေတဲ့ဘောဖြစ်တယ်ဘောเนาะကျွန်တော်တို့အမြင်နဲ့ပြောတာဘောအမှန်တမ်းပြောတော့ကပ္ပစီနဲ့ဝေါ်စီနဲ့ချိန်မယ်ဆိုရင်တော့ကျွန်တော်ဗမာပြည်စက်တုံးစီယာတော်တော်လေးမြင့်တယ်ဘာပြောအရင်တော့အခုဆိုတော်တော်များပြောနေတာစီတထောင်ဘူးဆိုစိုက်ကယ်ဘာမှတော့မရဘူးဘယ်မှတော့မသွားဘူးအဲ့လိုလေးတော့အတန်နဲ့ထွက်တော့ဖိုးတော်ဆိုတထောင်ဘူးဆိုသူတို့တနည်းသာပါသူတို့သွားလို့လာလို့ရတော့အဲ့လိုလေးပေါ့နော်အဲ့တော့ပြည်သူရဲ့မျက်နှာတော့ကောင်းတော်မူပိုင်းနဲ့ဘယ်လိုကြုံတွေ့ရလဲဆိုတော့ဟိုလက်ရှိသွားလာလာရတာတွေကတော့ဘာမျိုးအမြဲဟိုတော့ဆိုကျွန်တော်တို့ကလွတ်လပ်လပ်သွားတယ်လာတယ်လှုပ်တယ်ကန်တယ်စိတ်ထဲမှာတော့ဘာမှမရှိဘူးစဉ်းစဉ်းလင်းလင်းနဲ့ပေါ့အခုကြတော့လည်းစိတ်ထဲမှာဒုဒုဒုဘယ်နေရာမှာငါဘာဖြစ်မလဲလမ်းမှာဆိုလဲဦးနာပြောလို့ပေါ့စစ်စေးမှုတွေများလာတော့ဒါတို့ကတို့တို့လုံလုံကြီးကစစ်တာတော့ဒါဟိုတော့ပြောတာတော့မဟုတ်ဒါမဲ့လမ်းကြီးသွားတဲ့ကမှာနည်းနည်းတော့စိတ်ကတော့နည်းနည်းတော့စနုစနောက်တော့ဖြစ်ရတယ်ပေါ့ဗျာဟိုဘာဖြစ်ပေါ့ဟိုစိုးစုမဖြစ်တော့အရင်ကလို့ရန်သူတို့ကြီးသွားမယ်ပညာဟာလာကောက်ကိုလန်ဒရာဂိတ်ပြီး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 လေအဲ့လိုမျိုးတွေကတော့နည်းနည်းသွားရလာရပါမစိတ်တယ်မှာတော့နည်းနည်းစနုစနောက်တော့ဖြစ်ရတယ်အပိုင်းတော့ဖြစ်ပေါ့ဟိုတိတိမမတော့လည်းဘာမှတော့တိတ်တော့ဟိုတော့မရှိပါဘူးကျွန်တော်တို့မွန်ပြည်နယ်အပိုင်းလောက်တော့မွန်ပြည်နယ်ဆိုတော့ကျွန်တော်ဒီဘက်ပါပဲဆက်စင်ပြောတော့မော်လမြိုင်တို့ဘာလို့တော့ပါပဲကျွန်တော်ဒီဘက်ပိုင်းကနိုင်ငံပြင်ပအတွင်းနဲ့ဆိုတာဒီ73စီနဲ့ပတ်သက်ပြီးတော့စီလွန်အများဆုံးမြောက်ဒီရမှာတင်တွင်းနဲ့ဆိုတဲ့ဟာတစ်ခုပဲရှိတယ်ကျန်တဲ့နေရာတော့မရှိဘူးပေါ့နော်ဒီမြောက်ဒီရဆိုတာကဦးနောက်ပြောလို့ပေါ့ပန်းငွေနဲ့လေးတော့ဝယ်ရတယ်သူတို့ကလည်းညီမငွေနဲ့မများအောင်လေသူတို့ပန်းငွေကိုတစ်ဆင့်ပြန်ဝယ်ဝယ်ပြီးမှတခါကိုယ်ဝယ်ခြင်းနဲ့ကုန်ပစ္စည်းကိုဝယ်အဲ့လိုမျိုးတွေတော့ရတာပေါ့ဆိုတော့သူလည်းလူကအတက်ကြအတိတ်ပြီးတော့မငြိမ်ဘူးဟိုနေဆက်မှလည်းသိတဲ့အတိုင်းပဲဘန်းနဲ့ဝယ်ရတဲ့တကြောင်ကျွန်တော်တို့ပြည်တွင်းမှာဗားရင်ဖြစ်လဲဆိုရင်73စီတမျိုးပဲမဟုတ်စားသုံးတဲ့ကုန်ပစ္စည်းတွေပါအကုန်လုံးစီးတွေဟိုတာဖြစ်လာတော့စီနေမှုရှိတော့ဘလုံးတက်တာပေါ့နော်ဒီတွင်ထွက်တဲ့ပစ္စည်းလောက်ကလွဲပြီးရင်ကျွန်တော်ဒီပားကတော့ပြန်တွင်းလာတဲ့ကုန်နေဆိုအကုန်လုံးကဒီနေ့စီနေမနက်မှန်စီနေမတည်နေဘူးမတူတော့ဘူးအဲ့လိုအနေထားကြီးတော့ရှိနေဒါတွေကလည်းကျွန်တော်ပြောသလိုပေါ့ဒါတွေအားလုံးအခြေခံတာတော့အဲ့ဒီကျွန်တော်တို့ရဲ့မြန်မာငွေတန်ဖိုးပြဆင်းနေဆိုတော့အပေါ်မှာအခြေခံပြီးဖြစ်တာပေါ့စက်တုံးစီဆိုတာကဗျာဟိုကတ်တင်ပြောလို့ပြီးနိုင်ငံသားဝယ်ပြီးတော့ပြည်တွင်းမှာဖြန့်တာပဲအဲ့တော့အဲ့လိုဝယ်ယူတော့တင်သွင်းပြီးတော့ဗာညာလုံနိုင်တဲ့အနေအထားမျိုးတွေပါလေအတင်းကနေပြီးတော့လုံလာရင်တော့လေတမျိုးတော့ဘုံပြောင်းလဲသွားနိုင်တယ်လို့ကျွန်တော်ထင်တယ်အခုလက်ရှိဈေးတွေကတော့ကျွန်တော်ကပြောသလိုပဲသူတို့ကတော့ဒီနေ့ဈေးကိုဒီနေ့ငွေဈေးနဲ့တွက်ပြီးရောင်းနေတော့ဈေးကမတရားညင်ဒေါ်လာဈေးနဲ့ပဲသူတို့ကတွက်ရောင်းဒေါ်လာဈေးတက်သွားတာနဲ့သူတို့စီဈေးကတက်လာပြီအဲ့လိုဖြစ်သူဝယ်ထားတဲ့ဈေးနှုန်းကိုသူကအခြေမခံတော့သူအခုလက်ရှိဖြစ်နေတဲ့ဈေးနဲ့အခြေခံပြီးသွားတော့ပြည်တွင်းဈေးကတော့တော်တော်မြင့်လာတယ်ကတုံးစီတီတီပါ2သိန်းနဲ့6တောင်2သိန်း9တောင်နေပါဆိုတာတဘောမနေဘူးလေခတိုင်းကို2သိန်းတောင်မပြည့်တဲ့တီတီပါလည်းဟိုတက်တာ6တောင်9တောင်တက်တယ်ဆိုနင်းနှောင်းမှာမဟုတ်ဘူးအဲ့လိုမျိုးဖြစ်နေအဓိကတော့တောင်အောင်ဖြည့်တဲ့လူတွေသူတို့ဘယ်လိုလုပ်မလဲဒီလောက်ဈေးမြင့်နေတာဟိုစက်စားတုံးစီဓမ္မတွေလို့တင်းတင်းဝင်ပြီးတော့ဒီသင်းမှာဈေးနှုန်းဟိုတာဖြစ်အောင်လုပ်ပေးနိုင်မလားအမှန်တင်းတင်းဝင်ဆိုတာတခုဟုတ်လားလားဒီရောက်လူတစုကပဲချုပ်ကန်ပြီးသွားနေတော့ဒီလိုပဲသွားမှာနော်နိုင်ငံတော်ကြီးကြီးတွေကလည်းဦးနာပြောလို့ဒါတွေလမ်းညွန်မှုနဲ့ပြည်သူတွေတက်တော့တက်တာဖြစ်အောင်ထိန်းကြောင်းလေးနဲ့စနစ်လေးတစ်ခုနဲ့လုပ်ရင်တော့ကောင်းတော့မှာ